ကိုစုကေမနာကေဘူဒူဘဒတူကုရင်နာတဲ့နေမတဆဆဝတူလာခရွန်အင်တာတိန်မန့်တီဗီယူချင်တာတာတက်လက်ဖော်လာကတော့အတာတက်လက်ခိုင်းနေနာရကအပ်ဒိနေဒီဘခါတော့ကာကိုလာလီဒိုနယ်ထရမ်လေတော့ကတူလော့ဒါကတော့တာမာဝဒါရော်လီအသော့ဘလော့ကတော့လေပန်ဇာဗေးနီယာကော့ဆက်ဘီလာတာကူခါသီအော်အကော့ဆက်တော့အဖဲနေနေအဝက်ကတူလော့တာတော့ဆိုတော့ဝတာရီတက်ကလိုအာမြာခါကလာအဝဲတေဝဲဘခါတော့ပကတဲ့မှာလေပွာလာအခါတကပါလီတို့တော့ဂျူဘိုင်းနာစီဝဒလာတာခုယူနစ်ဆူဒါအတဆူဒါကမောဒီတာကမလာဟဲရစ်နဲ့မေဝဒဖိတ်ဒီတာကမလာဟဲရစ်ဆူဒါပတဖီတာမတာခုတာဆွဲအထက်စ်ဒါပွာတပူသက်ဆဘာတဲ့ဖာတာဆူခဲအင်ရှူရန်တဲ့ဖာကောမေကြီးဒီတာလက်ကော့ဆတီအကောဝဒကမလာဟဲရစ်လာကော့ဆဘောမှုခုဇာအတပိတမတလေထကေထလုထပါမေကြီးကမလာဟဲရစ်အဒဝဒကော့ဆတီလာအိုထာသာ open borderဘူဒန်နေတာ defend the police na to quick play a clue a say ata to samasa ဘူဒန်နေတာ letter ata club ခါလဲခမာရာသစ်ပါလဲကားလဲ electric car mandate လဲအဝတိကမအားထနာ increase ဝဲ per tax ပတခုဒါဆွဲစီဝရလဲဂျူဘိုင်းနဲ့သစ်ခမလာဟယ်ရစ်သူရာချီခွီဘီလီယံခွီဘတ်ဒေါ်လာ9 billion တာတီဝရာ charger လဲ electric car ကဝီရာ test station ဟောခါလောဝီဒန်နေတာလဲ MinnesotaKamala Harris chotweda build khala ta chotwe thutok kuweda bwa la abatak mutakma pa opasadir pha la tanno ne hada kuida letho da leklemu khoda ma sima wora ma omasadida domiba thuda tidoka la khona dita china de namme ge da kok ga de pha me ge Kamala Harris atau da kamada di la chumu kwa ge tewada sikka ba khala jobain da apu kwe kha na tuweda ta khop brother de ni la ba da khop shu ge da de w da khai neပသိညာကတာလာလာလပွားသောတကလည်းကမ္လာဟယ်ရစ်နေလားတခလီဒီလည်းပလဲလဲတက်ခက်နေရသောဆော့ခူရာကေပူဝဲမောပပီပူတရာမာဒီဖာလုံဆာညာလဲတဘလဆဲဒါချင်တဲ့ဖာမသုမဘလဆဲဒါလဲ subscribe ဆလာ notification bell နဲ့နာသုဘလဆဲဒါချင်တဲ့ဝါလဆလာထတကတ်ဘတာတက်လည်းအသာသာထတဘလလာ notification bell လည်းဒီသိညာသတိခေါ်ဘလခနေလားလုံမဆာညာနေနာပတိပါဝဒါကော့ခူလာလီဒိုနယ်ထရမ့်လက်ဒါဝဒါလားပင်ဆယ်ဗေးနီးယားနော်ဘာဆတ်တော်ဝေးလာကတဝေးမေဝဲကော့ဆက်တပိခေါ်လပခုခါစီဟလားနော်တော်ဝကတူလာတာလေကမြွက်လာဒါဒူဒါထယဆူရနေဒီအတာကြီးတနော်လဲအဝဲတေးဘခဝဒပွာလက်ဒီမိုကရက်တကပါလလဆဆဂျူဘိုင်းနာအဝဲတေးဝဒလအပူကွေခါဂျူဘိုင်းနာဒီကွယ်နာဂူကလဆဝဲဒါသဆဆဒီဘေးဒါသကတူဝီလိုဒါသလက်ခိနေပကတဲ့တက်မှာတူဝဲတနေလပါဘလနဲ့တာခော့ရှူဝဲတာတော်ပွာလာအိုတကပါဂူနေချူဝဲတာအတဆူတကမဂူနေချူဝဲတာအလော့လာတော့ဟီလကွေကမလာဟယ်ရစ်နာအတဲပုံစံဟာနဲ့ဖလာဒီနေဝီတနေတော့အတဲနမေကွာလက်ကမလာဟယ်ရစ်နာမေပွားတကလည်း fake တော့ပွာလက်ရတကဟာနေ fight နော်အဲ့ဒါတော့ fake တော့ fight နဲ့သူကကွာခုဖလက်တကလည်းပေါ့နော်တော့လေအဝဲစစ်အတာတက်ကလည်းပူနေတော့လက်ကမလာဟယ်ရစ်တကပါနေသူဝဒပစိခိုးဆွဲပတဖိတမလပမအော်တော့ဘာဟိတခတ်တဲ့တဲ့ဖာနေနေလက်အကလေလက်တပတ်လူဘဖို့ပါကလားတခါစစ်ကလည်းအမေဝဒပွားတဖို့ဆက်စားသေးတဲ့ဖာကောအတအိုချူအိုကလင်ရှင်လဲဟန်လာလကအမေရိကပူတာဟန်လာတပတ်လူပါကလေဟန်လာလတဟူတပလဟန်လာလတဖို့သက်စားကောကတဲ့ခခနဲ့ခမရနဲ့အဲ့တော်ဝဒလည်းကနေပါဟက်တင်ရှင်ကိုတာနဲ့လက်တခါနဲ့ဖော်ခုထရမ့်စီလာအသူဝဒပတကုတာဆွဲလာပွားတဖို့ဆက်စားပါသေးတဲ့ဖာအတအိုချူကလင်ရှင်တော့တဝကမလာဟဲရစ်အတဖီတမဦးလာအမဝကေထနဲ့နဲ့ထိဖလေနော်ထဲအတပိတမလာမေဝဘာရဘကလေဝဒါကော့ဆူအတောက်ဆာနေမနေမဝဒါတကယ်ထလို့တော့ပါမညာနေတော့တကောတာခေတာအတာသာဒီဖာဟန်နူလာတော့ဘာဒူဘတ်တီပတောမောခေတဖာလကောအမေရိကဘူးလမုံဆာညာနေနော်အမေကွာလကမလာဟယ်ရစ်တေဝဒါနော်ကော့ဆူတီအဲ့တော်ဝဒါလအိုပန်ဘော်ဒါနော်ကော့ဆူတီဩရဒါတော့ဒီဖန်ဒ်ပိုလစ်နော်ကော့ဆာတီမေအော်ရတာဟာဒီနေတော့ပိုသေးဒီပသိညာပွားဟန်နူလာတပိုသက်စာပွားဟန်နူလာတာတာပပွားဟန်နူလာဆိုတော့တာဟုတပလာပွားဟန်နူလာဆိုတော့ကတိမှုပွားဖန်နူလာဆိုတော့တာပစုပစပွားဟန်နူလာကုတ်ကုတ်ပွားပေါမှုပေါမတကာဒီဘနေနာလက်ထီကော့ဘူးမှုမဆိုင်တဲ့တလောက်တာတမှုတာပွားပခညာပွားဟာကောပခညာပွားဘာဟာအိုလက်လက်မှုကလက်ပါတနော်ဒီပွားမှာဝီကေဝီကေတော့ခုကိတပလည်းပါနေဟဲနေတာခေါတိကောက်ပလကော့ဆာတီစစ်ကဝီဘနေတဲဝဲကတခါတခါနဲ့ defend the police နမဲလေ defend police ပလနဲ့ policeအာတာဒိုနေပါတဲ့ပါအကလုကလက်ချလ်ပါနဲ့ပူလစ်တဲ့ပါဆာမဲအာရီဘာကချလာတော့အဟီတာပီတာဘလတိကဘူးအာတထပ်ပါလဲပါတော့တာတာသော crime တဲ့ပါ criminal တဲ့ပါက
ka atho go tho no awae suda wala kamala harris ka ba ne edawada open border ku ba ne defend the police ka ne la no da suda la kamala harris ko tho yor tho da devil le edo to the throw we record na ta pita mala ke tho ti da no ku da ni ko ko la li do no trump ma ta da la kamala let's go no ka me ne da suda ka point by point the cover the car to the throw na te we bu la na le amma data ke tha lut tho da kamala harris ma data ke tha lut tho ne to the throw ka bu la na te we we data ne kamala harris te we chot thwe da bill ta ta gle data le ma ni so tha le abab lu ba pho we poa e poa so criminal te pha le amma si da le apo chu da le ahu abla da na le da plata ku ya da he ke tha ke le klemu ko da ma di ta di la la ma a ma sa ma ho ma ko ti da ta wa ni sit ko ne kamala harris ma di wa da la te wa ne me kwa sumo wa a ka sa me wa da ko la ga ko di da china through a ko ko na chu mo wa de we kamala harris ka ti la da ka le de ke na ka deal wa da poun sa na na chu mo jo wa de wa ka ma da di le da a ra te wa sit ko di da la ko ku ga ti da pa sit ko o li da du mo na he da wa do the through china the bidi la ma na da tewala pu kwi khinu kha kha ne pasinya da jubain da patada jubain da reglo na da khai ne jubain da plot le da khai ne tag da ke da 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 la kamala harris di apu kwi di patinya se kho the ni nya ba na akhai di da pakaba tag le o da pakaba pre ki le o na da da aku ga se da pha di awa so da wa da du da thola na da tewa se ka la ta la da ta la ta ku kha si ala se ka ne I work a leg that you read the blog that you do nila. The dog I got it. Oh, where the Akatula, where the Dunya, Basada, let that like honey, you can sura, sooner to pay nila. Now, the Tara Taka, I thought, you can sura, like I did Pasaka, have a dodu, to where let the blaster channel, the party, the Tara Taka, the Lake Paduane, my blaster, the last seller, subscribe, seller, notification, bandit gain, to where could I think of Kurina de, when I kept Dubda so clean, may that's what the Likida Pelana, double for a day. Bye bye.